ミマスターへシーズン1ウィナーがろあろうみょうりんにじゃれたいまんまでレイラလည်းလည်းကိုချစ်တဲ့သူရဲ့ပရိသတ်သူရဲ့ဖင်တွေအားပဲဖြစ်ဖြစ်ဒီအရင်ရင်ခုန်စွာပြင်ဆောင်ညော်နေပါတယ်လို့ပဲပြောချင်ပါတယ်ရှင်။အစိုးရဖြစ်ဖို့အတွက်မေမျိုးလေးကနေတက်လာပြီးဇန်ကုန်းမှာ Mblack တချင်းနေတည်ဆိုရင်တူရဲ့ရဲ့တည်နေသူမြန်မာစတားရဲ့ပြိုင်ပွဲတူကတော့အတန်ပါဝါအကောင်းနဲ့တည်ဆိုတတ်တဲ့သူမဟာမေမျိုးလေးကနေတူရဲ့ထွက်လာပြီးဝါသနာပါရဂီတနဲ့ရှင်သန်ရဲ့တည်နိုင်မှုအမြဲတမ်းကြိုးစားနေသူပါ။တိုင်ပွဲကနိုင်ပါမှာတစ်ခုပြီးတစ်ခုပေါ့နော်အော်ဒီရှင်ပြီးလို့တစ်ခုပြီးတစ်ခုတက်လာတယ်။ဒါကိုအတွက်အခွင့်ကောင်းတစ်ခုရလာရဆိုပြီးအသွေးတစ်ခုဝင်သွားတယ်။အားလုံးပဲမင်္ဂလာပါရှင်။တမီးနာမယားလေလန်းလို့ခေါ်ပါတယ်။စကိုင်းတိုင်းဒေသကြီးကလေးမြို့ဂီရောသားကြီးရွာအနီးလောင်းရှင်ပြန်ကဖြစ်ပါတယ်။ဒီမှာလေးမှာပါရမီခံကောင်းတာလေးကိုတွေ့ရတယ်။ကဲကျေးဇူးပါ။ငါကို focus color ကလည်းစမ်းနေ။နော်အဲ့လိုအတန်မျိုးလူတိုင်းမှမရှိဘူးလေနော်။အဲ့လိုကလေးမျိုးကလာရောက်ရှင်တိုင်းသူဖြစ်ပြီး Top 20 list မှာဆရာမြင့်မောင်ရေးသားထားတဲ့လမ်းကွဲတစ်ချက်နဲ့အကောင်းဆုံးတည်ဆူရှင်ပြိုင်နိုင်ခဲ့ပါတယ်။အဲ့စနေမှာပြိုင်ခဲ့တဲ့တချင်းတဲ့ဆိုင်ဒီတချင်းရတဲ့တမိနဲ့ဟိုလိုက်တလို့တောင်ထင်ရတယ်ဗောနော်ဆရာမြေမောင်ကခက်ခဲတဲ့တချင်းတွေကိုပိုင်ပိုင်နိုင်နိုင်ဒီဆိုနိုင်ခဲ့လို့ထူးချွန်တဲ့ဒိတ်မဝင်ဖြစ်အတိမတ်ပြုမှတ်ချက်ပေးခြင်းခံရသူလည်းဖြစ်ပါတယ်ကဲရောင်းချစ်ပြန်ရမှာလာမင်းနဲ့ပြင်လေတဲ့ချင်းဟာလေဒိုင်းလေးကိုသဘောကျစေခဲ့ပြီးနောက်တစ်ဆင့်အတွက်ထပ်မံရွေးချယ်ခြင်းခံခဲ့ရတယ်ရဲ့အဝါနဲ့ပိုက်ဆိုင်နေရပေါ့နော်ဒီတချင်းစထွက်ကလေးကနေမှအရန်ကြိုက်တဲ့တချင်းလေးဖြစ်တယ်။ဘာလို့လဲဆိုတော့ဒီတချင်းရဲ့အတိတ်ပဲကဒီလောကကြီးမှာငွေရအများကြီးချီဆိုးနေတယ်ပေါ့နော်။လူတွေကလည်းဒီပတ်ဆံရဖို့ငွေရှိဖို့အတွက်ပဲစူးစမ်းရုန်းကန်နေကြရပြီဖြစ်တဲ့ခါကျတော့အဲ့ဒီကကိုယ်ဘဝနဲ့လည်းထပ်ပြီးကြတဲ့တချင်းလေးဖြစ်တဲ့ခါကျတော့အာရပါရဆိုဖြစ်ခဲ့တယ်အားကြောင့်မို့အဲ့တချင်းဆိုတဲ့ချိန်တော့အားရဆုံးပါရှင့်ငွေချေးချုံများအေးချမ်းမေမောတော့အိမ်မှာရှင်ပြိုင်ခဲ့တဲ့ဒုတိယဘုရားသခင်ချင်းဟာအတန်ပါဝါကောင်းကောင်းနဲ့တည်ဆူသွားခဲ့ပါတယ်။ညီမလေးနဲ့လိုက်ဖက်တဲ့ချင်းတွေကိုညီမလေးကအားရပါရပေါ့နော်ပရိသတ်တွေရှိမှဖြောပြေးတဲ့ပုံစံမျိုးတည်ဆူသွားတယ်။အရင်ပဲအားရပါတယ်၊ကျေနပ်ပါတယ်။စုံရင်ချင်းနိုင်နေတဲ့ထွေရီဆန်ပြောချေတဘဝရဲ့လားဒီရဲ့ထုံချီတဲ့တဲ့တုံယောင်ယောင်စေစုံကိုသွားမယ်သူကသမီးချင်းကိုခံစားချက်အဖြစ်သိဆိုခဲ့လို့လေလံရဲ့အတူညီတဲ့ပုံစံနဲ့ဖျော်ပြမှုတွေကြောင့် finalist ဖြစ်ရွေးချယ်ခံခဲ့ရပြီးမြန်မာ star final ဆင့်ကိုစက်လန်းလာခဲ့သူဖြစ်ပါတယ်။ဒါဆောင်အတွက်ကိုညီမကညီမတို့ပြိုင်ပွဲဝင်၄ယောက်က4 version နဲ့ကိုဆိုရမှာပေါ့နော်ရှင်ပြိုင်မှာဖြစ်တဲ့ခါကျတော့ညီမလည်းအသက်နိုင်ဆုံးကိုအတွက် live pass သုံးလို့ထင်တဲ့ပုံစံမျိုးနဲ့ပေါ့နော်။ final ကိုအသက်နိုင်ဆုံးစူးစားပြီး arrangement လုပ်ပြီးတော့မှအကောင်းဆုံးစူးစားဖျော်ပြသွားပါမယ်ရှင်။
ကဲလက်ကုတ်တန်ကြီးကတောက်လျှောက်နော်ပြနေတဲ့ဗီဒီယိုဖိုင်ဖိုင်လုံးမှာလက်ကုတ်တန်ကြီးကလွှမ်းမိုးထားတာမတန်မှကြည်နူးစရာကောင်းတယ်အဲ့တော့အရန်ချစ်တယ်ဆိုလို့ရှိရင်အဲ့ဒီပြိုင်ပွဲကိုခုနလက်ကုတ်တန်မျိုးအချိန်ကြီး TV ပြန်ကြိုပေးပါအောင်ဗျာသမီးရဲ့ကိုစားခုကအရန်အောင်ပြောနေပြီကဲအားလုံးကျေးဇူးတင်ပါတယ်အဲ့တော့သမီးကလည်းခုနနော်ဝင်းနာဆောင်းလေးကိုဘလို့ version လေးနဲ့ပြောင်းပြီးတော့ဖျော်ပြတင်ဆက်မလဲပြိုင်ပွဲဝင်မလဲဆိုတော့ရန်ချစ်တဲ့ပရိသတ်တွေနဲ့အတူတူစောင့်ပြီးတော့ကြည့်ရအောင် okay ကျေးဇူးများတင်ပါတယ်အားလုံးပဲမင်္ဂလာပါရှင် Thank you Change.
Grand Final result show တော့ပြီးဆုံးသွားပါပြီเนาะဘူးဆိုလို့ရှိရင်တော့ကျွန်တော်တို့မြန်မာစတိုင်ရဲ့ season 1ကဝင်းနာဖြစ်တယ်လယ်လန်းကိုကြံ့ဝေသိန်းတောင်တိတိချီးမြှင့်လိုက်ပါပြီခင်ဗျာဆလာပြီတော့ဆိုရှင်အဲ့တော့သမီးဘလောက်ဆောင်ရှင်တွေမှာပီတိတွေဖြစ်ခံစားနေရတယ်ဆိုတော့ချင်းမြင်ပါတယ်ခင်ဗျာတို့လည်းမြင်နေရတယ်ရှင်နေရတယ်เนาะဘလောက်ဆရာမများအဆုမများချင်းမြင်ပြတော့ကျွန်တော်မြန်မာစတိုင်ဖောင်တာကိုအထူးပဲကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့ပတ်တန်းတင်ဓာတ်ပုံရိုက်ဖို့အစီအစဉ်ကြံရှိပါသေးတယ်ခင်ဗျာဟာလေလုယာဝိโอเคပြီးတော့ဒီပြန်ပွဲစဝင်ကြတဲ့အနေဒီပြန်ပွဲဝင်တော့ကတော့မိဘကိုချုပ်ပြီးတော့မပြောဘူးပေါ့နော်ဒီတိုင်းပဲညီမညီမစိတ်ထင်ရလှုပ်တက်တဲ့ထဲမှာပါတယ်မိဘနပါကွဲကွာသွားတယ်ဆိုပေမဲ့အဝေးတနေရနေအမြဲတမ်းမိဘနပါအမြဲတမ်းစုတောင်းပေးတယ်အမြဲတမ်းစိတ်ကောင်းထားဖို့အမြဲတမ်းဆုံးမပေးတယ်စိတ်တကြံခံရောအမြဲတမ်းအားပေးရမိဘကိုကျေးဇူးအများကြီးတင်ပါတယ်အခုချိန်လောက်ဆိုရှင်ပါလေအမေရှိပါတယ်အမေကိုလည်းကျေးဇူးအများကြီးတင်ပါတယ်အခုချိန်မှာသိမိတာကတော့တဲအိမ်ဆုံးလေးမှာနေနေတဲ့အဖေရန်ပျော်နေမှာပဲဆိုပြီးတော့အဖေတည်းလေအဖေတည်းကုံယူရတဲ့တမီးဖြစ်အောင်တမီးစူးစမ်းခဲ့တဲ့အဖေလည်းကုံယူနေမယ်လို့ထင်ပါတယ်အားလုံးကျေးဇူးများတင်ပါတယ်ပြီးရင်ဒီပြန်ပွဲစောင့်ရတဲ့အစားပြီးတော့သမီးတို့ဇုံမီလူမျိုးတွေကိုကျေးဇူးများတင်ပါတယ်ပြီးတော့တခြားဖလမ်ဟာခာတီတေတခြားတိုင်းရင်းသားတွေအားလုံးအပေးကြတဲ့လည်းကျေးဇူးများတင်ပါတယ်ကျေးဇူးတင်ထိုက်တဲ့သူအားလုံးကျေးဇူးများတင်ပါတယ်ပြီးတော့တိုင်လူကြီးတုံးရောက်လဲကျေးဇူးအများကြီးတင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ပရိသတ်တွေကပြောတယ်။တိုင်လူကြီးတုံးရောက်ကလည်းလည်းလည်းကိုကွန်မန့်ပေး။လိုအပ်ချက်တွေရန်ပြောတယ်အတိုင်းပဲသမီးဟာအရန်ကျင်နေတယ်။ဘာဖြစ်လို့လဲဆိုတော့တိုင်လူကြီးဆိုတော့လိုအပ်ချက်ပြောပြီးဖြည့်ပြီးမှသမီးတို့ကအဲ့ဒီပြောတဲ့ပုံမှာပညာယူပြီးတော့ပြန်ပြီးတော့ပြင်ဆင်ခွင့်ရတယ်။တိုင်လူကြီးမင်းတွေပြောတဲ့ကွန်မန့်တွေကိုသမီးတစ်စင်ပြီးတစ်စင်စ조사တယ်သိမိသိလိုအပ်တဲ့နေရာတွေမှာဖြည့်တယ်အဲကွန်မန့်တွေကိုကောင်းတယ်ဆိုတာပိုပိုကောင်းလာတယ်ဆိုတော့ကွန်မန့်တွေရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်တမီးရဲ့စ조사မှုတွေရောအတိအမှတ်ပြည့်တဲ့သူလည်းအတွက်လည်းကျေးဇူးအများကြီးတင်ပါတယ်ရှင်ပြီးတော့ဂိုင်းလုပ်ပေးတဲ့ဆမ်မထရီစီကိုလည်းကျေးဇူးအများကြီးတင်ပါတယ်မျူဇီရှန်တွေကိုလည်းကျေးဇူးအများကြီးတင်ပါတယ်
ဒီလူငယ်တွေမြေတောင်မြောက်ပေးတဲ့ဖောင်နာရဲ့တာဝန်ရှိသူတွေအားလုံးလည်းကျေးဇူးများ යි တင်ပါတယ်ရှင်ကျေးဇူးတင်ထားတဲ့သူအကုန်လုံးကျေးဇူးများ යි တင်ပါတယ်ရှင် Okay